ကိုယ်တော်သည်ဆုတောင်းရန်တောင်ပေါ်သို့တက်၍တညာလုံးဆုတောင်းတော်မူ၏။ရှင်လူကာခန်းကြီး6အငယ်12မှာတွေ့ရတယ်။အဖျားရှင်ကဆုတောင်းတယ်ဆိုတော့ကျွန်တော်တို့စဉ်းစားစရာဖြစ်လာတယ်။သူကိုယ်တိုင်ဖျားဖြစ်ပါရဲ့နဲ့ဘာဖြစ်လို့ဖျားရှင်ကဆုတောင်းတာလဲ။အဲ့တော့ကျွန်တော်တို့ပထမဦးဆုံးနားလည်ထားမယ်ချက်ကဘာလဲဆိုတော့ဖျားရှင်လောကကိုကြွလာတာဟာဖျားဖြစ်တော်နဲ့ကြွလာတာမဟုတ်ပါဘူး။လူသားတယောက်အနေနဲ့ကြွလာခြင်းပဲဖြစ်တယ်လူအဖြစ်ကိုယူခဲ့ခြင်းပဲဖြစ်ပါတယ်အကြောင်းမို့လို့လောကမှာနေတဲ့ချင်းလူသားတွေကအာကိုးစရာဖြစ်တဲ့ဘုရားရှင်ထံမှာဆုတောင်းရမယ်ဆိုတာကိုတရားကားပြခြင်းတဲ့အနေနဲ့လူသားတယောက်အနေနဲ့ဘုရားရှင်ကဆုတောင်းခဲ့ခြင်းပဲဖြစ်ပါတယ်ကျွန်တော်ဘဝမှာဆုတောင်းမြတ်တာဟာအင်မတန်အရေးကြီးတယ်ဆိုတာကိုတက်သေးပြခြင်းလို့ဒီနေ့ဘုရားရှင်ကဆုတောင်းတယ်ဆိုတဲ့ချက်ကိုကျွန်တော်တွေ့ရတာဖြစ်ပါတယ်ဘုရားရှင်ကဆုတောင်းဖို့လိုအပ်တယ်ဆိုတာအပြောတတ်တဲ့မဟုတ်ပါဘူးတကယ်လက်တွေ့ဘဝမှာလဲနော်လက်တွေ့ကြည့်ကြံပြခဲ့တာကိုကျွန်တော်စမ်းကြည့်တယ်အများကြီးနဲ့တွေ့နိုင်တယ်ပထမဦးဆုံးအနေနဲ့ကြည့်မယ်ဆိုရင်စင်မာသက်ခရစ်ဝင်ခန်းကြီး26အငယ်26မှာ before me နော်အစာမစားခင်ဘုရားရှင်ဆုတောင်းတယ်မုံကိုယူ၍ယေရှုတော်ကိုချီးမွမ်းပြီးမှနော်ငါ့ရဲ့အသွေးသားဖြစ်တဲ့ယေစားကြလောဆိုပြီးမှသူ့ရဲ့တပည့်တော်တွေကိုဝေငှပေးခဲ့တယ်ပြောချင်တာအစာမစားခင်မှာဘုရားရဲ့ဘုန်းကုန်းတော်ကိုချီးမွမ်းပြီးမှသူစားတယ်ဒါကြောင့်မလို့ဒီနေ့ကျွန်တော်တွေကလည်းထမင်းမစားမိဆိုတဲ့မေတ္တာတွေဆိုပြီးမှဒီအစားစာဘုရားရှင်ကငါ့ကိုပေးတာပဲဆိုတဲ့အတိတ်ပဲနေနဲ့ကျွန်တော်အစာမစားခင်ထမင်းမစားခင်မှာဘုရားရဲ့ဘုန်းကုန်းတော်ကိုချီးမွမ်းပြီးမှဘုရားထံမှာဆုတောင်းပြီးမှဘုရားကိုကျေးဇူးတင်ပြီးမှစားလေရှိကြတယ်ဒါဘုရားရှင်ကိုယ်တော်တိုင်ပြခဲ့တဲ့ပုံသက်တွေတစ်ခုဖြစ်ပါတယ်နောက်တစ်ခုကရှလုကာခန်းကြီး6အငယ်12မှာနောက်ကနေကြားတဲ့ကျမ်းစာထဲမှာ before important decision အရေးကြီးတဲ့ဆုံးဖြတ်ချက်တွေမချခင်မှာဘုရားရှင်အမြဲတမ်းဆုတောင်းလေးရှိတယ်။ဒီကနေ့တပည့်တော်ကြီးရွေးတော်မယ်စနေပေါ့ရွေးတော်မယ်။သူရဲ့နောက်မှာလိုက်နေတဲ့လူတွေတည်းကနေပြီးမှတကယ်ကိုအစေခံနိုင်တဲ့စက်ကပ်နိုင်တဲ့လူတွေအရေးကြီးတဲ့ဆုံးဖြတ်ချက်တွေချအမှန်ဖြစ်ပါတယ်။အဲ့လိုအရေးကြီးတဲ့ဆုံးဖြတ်ချက်တွေမချခင်မှာဘုရားရှင်ဟာဆုတောင်းခဲ့တယ်ဆိုတာကိုဒီနေ့ကြားနာရတာဖြစ်ပါတယ်။ကျွန်တော်တို့လည်းသင်ခန်းစာယူရမယ်ကျွန်တော်တို့ဘဝမှာဆုံးဖြတ်ချက်တွေချဖို့လိုအပ်လာပြီတကယ်အရေးကြီးတဲ့ဟေ့ဆိုရင်ဘုရားကိုယဉ်ဖိတ်ခေါ်ပါသက်ရှင်တော်တော်ဘုရားရဲ့ညံလေးကျေးဇူးနဲ့မှန်မှန်ကန်ကန်ဆုံးဖြတ်နိုင်ဖို့ကျွန်တော်တို့ဆုတောင်းရမယ်ဆိုတာကိုလည်းပဲဘုရားရှင်ဒုတိယချက်အနေနဲ့သွန်သင်ခဲ့တာဖြစ်ပါတယ်အတတိယချက်အနေနဲ့ before healing ကုသခြင်းမလုပ်ခင်မှာလည်းပဲဘုရားရှင်ဆုတောင်းခဲ့တယ်ဒါကိုလည်းရှမာကုခန်းကြီးခွန်အငယ်34မှာတွေ့ရတယ်နော်နာပင်ပြီးဆွန့်အားနေတဲ့သူတွေကိုပွင့်စေလို့မပြောခင်မှာသူကဆူတောင်းခဲ့တယ်ဆိုတာကိုဒီရှမာကူချန်နယ်မှာเนาะရှမာကူခန်းကြီးခွန်မှာလည်းတွေ့ရတယ်။နောက်ဒီတကယ်ဆိုဒုက္ခဝေဒနာမခံထမ်းခင်မှာတန်လွင်ဥယျာဉ်မှာလည်းဆူတောင်းခဲ့တယ်ဆိုတာကျွန်တော်တွေ့ရတယ်။ပြောချင်တာဒီဒုက္ခတွေခံထမ်းနိုင်ဖို့ခန္ဓာရဲ့စွမ်းအားကိုဘုရားရှင်စီမှာပဲယူခဲ့တယ်။ဘုရားရှင်စီမှာပဲခွန်အားတောင်းခံခဲ့တာပဲဖြစ်ပါတယ်။ကျွန်တော်ဒီနေ့ဒီချိန်ဒီကာလမှာအခက်အခဲတွေဒုက္ခတွေအများကြီးကြုံရမှာပဲ။ဒီဒုက္ခတွေကိုခံနိုင်ရေးစွမ်းအားကိုဘယ်သူစီရယူရမှာလဲဖះစီရပဲယူရမှာပဲကျွန်တော်တို့ဖះကိုပဲအားကိုးစီရရှိတော့တယ်ကျွန်တော်တို့ဘဝမှာဘယ်သူကိုမှအားကိုးလို့မရတော့တဲ့အချိန်မှာဖះနဲ့ပေါင်းဆက်ပြီးမှဒီဒုက္ခတွေကိုခံထမ်းနိုင်တဲ့တက်တီကိုဖះစီမှာပဲတောင်းခံရမှာပဲဖြစ်ပါတယ်ဒါကြောင့်မလို့ဆုတောင်းမြတ်တာတွေဆုတောင်းခြင်းဆိုတာပါလေဖះနဲ့လူနဲ့စကားပြောခြင်းပဲဖြစ်တယ်နော်ဆုတောင်းခြင်းဆိုတာဖះနဲ့လူနဲ့စကားပြောခြင်းပဲစာသားတွေနဲ့စာအုပ်ထဲမှာမြတ်တာတွေရွတ်ဖတ်ပြီးဆိုပြီးဆူတောင်းလို့ရသလိုကိုယ့်ရဲ့ဘဝအတွေ့အကြုံခံစားရတာတွေကိုဘုရားရှင်ဒီမှာယဉ်ဖွင့်ခြင်းအပြင်ဘုရားနဲ့စကားပြောခြင်းအပြင်လည်းပဲဒါဆူတောင်းမြတ်တာပဲဖြစ်ပါတယ်။ဆူတောင်းမြတ်တာထဲမှာအထူးအောင်ဆုံးဆူတောင်းမြတ်တာကတော့ Our Father နော်ကောင်းငင်ဘုံမြတ်တာကတော့တကယ်ကိုအထူးအောင်ဆုံးဖြစ်တယ်။မဖြစ်လို့လေဘုရားရှင်ကိုယ်တိုင်တင်ခဲ့တဲ့မြတ်တာဖြစ်တဲ့အတွက်ကြောင့်သူကိုယ်တိုင်မင်းတို့ဒါတွေရွတ်ဆိုပါဆိုပြီးမှသူတင်ခဲ့တဲ့အတွက်ကြောင့်မလို့ဒီဆူတောင်းမြတ်တာကတော့ကျွန်တော်တို့ဆုတောင်းမြတ်တာတွေထဲမှာအထူးအောင်ဆုံးဖြစ်ပါတယ်။အနှစ်ချုပ်နေတဲ့ကျွန်တော်ဝင်ကားကျင်တာပါလေ။ဆုတောင်းမှာဆုတောင်းမှာဆုတောင်းမြတ်တာအင်မတန်ရေးကြီးတယ်ဆိုတာဘုရားရှင်ကလောကမှာနေတဲ့ခြေလုံးကတည်းကတက်တေတာတကပြခဲ့တယ်။ဘာမှမလုပ်ခင်နော်။ဓမ္မမစားခင်ရေးကြီးတဲ့ဆုံးဖြတ်ချက်တွေမချခင်စရဲစရဲအရာရာတိုင်းမှာဘုရားရှင်ကဆုတောင်းခဲ့တယ်လို့ကျွန်တော်နေစဉ်အချိန်တိုင်းနိုင်တိုင်းမှာလည်းဘုရားနဲ့ပေါင်းဆက်ပါဘုရားနဲ့စကားပြောပါဒါဆုတောင်းခြင်းဖြစ်တယ်ဆိုတာကိုဒီနေ့လက်တွေ့ဘဝမှာကြင်ကြံကြရာဖြင့်အမြဲတမ်းဖျားနဲ့ပုံဆက်နိုင်တဲ့ပုံကိုယ်လေးဖြစ်နေအောင်ဆက်လက်ကြိုးစားသက်ရှင်သွားကြပါစို့